ပြည့်စုံကြီးမင်္ဂလာပါကျွန်တော်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Popular Choice အစီအစဉ်လေးပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ဖိတ်ခေါ်ထားတဲ့အမှုပညာရှင်တဦးရှိပါတယ်သူကတော့ပြည့်သက်တွေအားပေးကြတဲ့မြို့ကိုနေရာတည်ဆောက်ထားတဲ့မင်းညိုပဲဖြစ်ပါတယ်ဒီညီလေးတွဲပြီးတော့တယောက်ဆောင်တဲ့မက်ခရစ်တိုကိုဇန်တို့ဆိုတာကဒီရုပ်ရှင်လောကမှာပရိသတ်တွေလည်းအရင်ကြိုက်ကြတယ်နောက်ပြီးသူတို့ရဲ့အမှုပညာစွမ်းအားလည်းကြီးတယ်လို့အားလုံးကလက်ခံထားကြတယ်ပေါ့နော်ညီလေးတို့ရဲ့တွဲပြီးတယောက်ဆောင်တဲ့အခါမှာညီလေးတွဲအာသာချက်တွေဒါပေမဲ့ဒုတိယဒပိုင်းနေနဲ့စိတ်ပူပန်ရတဲ့အပိုင်းနေဆိုရင်ဘာတွေဖြစ်မလဲမသိဘူးတူလက်တွဲပြီးတော့ရိုက်ကွင်းပေါ်မှာပေါ့နော်ရိုက်ကွင်းပေါ်မှာတော့မနေ့ကစိတ်ပူပန်ရတဲ့ဟာမျိုးမရှိတော့ဘူးမရှိတော့ဘူးဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုပါပေါ့မရိုက်ခင်ကာလမှာကျွန်တော်တို့အကုန်လုံးကိုပြင်ဆင်ထားပြီးသားဖြစ်နေတယ်လေအဓိကတော့ဒီဇလန်းဇညွန်ကျွန်တော်တို့ပြင်ဆင်ရမယ့်အခန်းကဏ္ဍတွေ production ဘက်ကရောကျွန်တော်တို့ဘက်ကရောအကုန်လုံးပြင်ဆင်ထားပြီးသားဖြစ်တယ်နောက်ပြီးတော့အမားနဲ့လည်းတည်တန်းကျွန်တော်တို့ဒီပေါ့နော်ဇညွန်ဟိုဒီမရိုက်ခင်မှာကျွန်တော်တို့တည်တည်ချာချာအကုန်လုံးဆွေးနွေးတိုင်ပြကြတာပေါ့ဆိုတော့မရိုက်ခင်ကာလမှာအတိအကျပြင်ဆင်ထားတော့ရိုက်တဲ့ကာလမှာကျွန်တော်တို့ဒီဇလန်းရဲ့ဖြည့်ဆည်းနေမှုမျိုးအခက်ခဲမျိုးတော့မရှိတော့ရိုက်တဲ့ကာလတစ်လျှောက်လုံးမှာကျွန်တော်တာဝန်ယူရတဲ့ကျွန်တော်ဒီမျိုးကိုဖြစ်နေဖို့တခုတည်းကိုပဲအာရုံစိုက်ရတော့တယ်။ဘာလို့ရိုက်ကွင်းပုံမှာကျွန်တော်တို့ဒီ production ဘက်ကဆိုရင်ဒီ maker စပင်းဝယ်အစားတောင်းနေထိုင်ရဘာမှကျွန်တော်တို့ကခေါင်းနဲ့တွေးပူစရာမလိုတော့ဘူး။ production အကုန်စီစဉ်ပေးထားတာ။ဟုတ်ကဲ့ပါ။အဲဆိုတော့အဓိကကကျွန်တော်အာရုံစိုက်ရတာကျွန်တော်ဒီမျိုးကိုဖြစ်နေဖို့ပဲတခုတည်းကိုပဲအာရုံစိုက်ရတာ။ဟုတ်ကဲ့။အခုကတော့အချိန်ကာလလေးတွေကိုမေးချင်လို့ပေါ့နော်။ညီလေးရွေးခံရပြီးွားပြီ။နောက်ပြီးတော့တကယ်ကိုစပြီးတော့လေ့ကျင့်နေပြီဆိုအဲ့ကြားတဲ့ကာလာလေးဆိုဘယ်လောက်လောက်ရှိမှာမသိမရိုက်ခင်လားမရိုက်ခင်2လပေါ့ကွာ2လလောက်ရှိဟုတ်ကဲ့ဒီဇလန်လေးအတွက်အားလုံးအတူတူတရုပ်ဆောင်မှုလေ့ကျင့်ကြတာကြတော့ခြေကာလာဘယ်လောက်ရှိလဲမသိဟော Mr. Cherry Blue နဲ့ trainer လားပေါ့အဲ့ဒါကျွန်တော်နှစ်ပတ် trainer ပေါ့နှစ်ပတ် trainer နော်ဟုတ်ကဲ့နောက်ပြီးတော့တကယ်နဲ့ရိုက်တဲ့ကာလာကိုဘယ်လောက်လောက်ရှိလဲ9လနေပါပေါ့ပရိသတ်တွေကတော့ဒါတော့အရန်ကိုအားပေးတဲ့ဒီကားလေးပေါ့နော်ညီလေးအမြင်ပါရောဒီကားကိုကြည့်တဲ့အခါမှာဟိုပရိသတ်တယောက်အနေနဲ့ခံစားရတဲ့ခံစားချက်တွေ feeling တွေဆိုရင်ဘာတွေဖြစ်မှာမသိဘူးအပြည့်အဝရတယ်ဘာဖြစ်လို့လဲဆိုရုပ်ရှင်ကြည့်တဲ့အချိန်မှာဒီရုပ်ရှင်ထဲမှာပဲခံစားတာလीစီးမျောတာပဲကိုကဟိုဒီရုပ်ရှင်ကငါပါထားတဲ့ရုပ်ရှင်အနေနဲ့ကြည့်တာမျိုးမဟုတ်ဘူးကိုလည်းကြည့်ရင်ဘယ်အခုကျွန်တော်ကြည့်ခဲ့တဲ့ခဏခဏပြန်ကြည့်ကြည့်ခဲ့တဲ့ကာလတွေမှာပရိသတ်အနေနဲ့ပဲအများအားကြည့်တာပဲလေကြည့်ခဲ့တော့ရောက်တော့ဟိုစပီးကြည့်ရတဲ့ညာကတော့ကျွန်တော်ဘောပရီမီယာပွဲရအဲ့ဒါကျွန်တော်လည်းစကြည့်ရစကြည့်ရအဲ့ဒီပွဲရကျွန်တော်ပရိသတ်တွေနဲ့အတူတူကျွန်တော်လည်းစကြည့်ရတဲ့ပွဲနေဖြစ်တယ်ဟုတ်ဒီဇလန်လေးနဲ့ပတ်သက်ပြီးတော့တခုမေးချင်တာပေါ့နော်ဒီဇလန်လေးထဲမှာညီလေးတယောက်ဆောင်နဲ့ပတ်သက်ပြီးတော့တခုပြောချင်တာပေါ့နော်ပရိသတ်တွေကတချို့ပရိသတ်တွေကပြောရရှေ့ညီလေးတယောက်ဆောင်တာဆရာဝင်နဲ့ပြည်ပြန်တယ်လို့ပြောရလဲရှေ့တချို့ကျတော့နည်းနည်းလေးတောက်နေတဲ့စကားပြောရလေးမာနေလို့အဲ့လိုပြောရလေအကိုတို့ကြားရတယ်ညီလေးကိုယ်တိုင်ရောဒါဆရာဝင်တယောက်မလို့ဒီလိုမျိုးပုံစံမျိုးပြောထားတာလားဒါမှမဟုတ်ဘာအကြောင်းဒီလိုမျိုးဖြစ်တာလဲဆိုတာလည်းပြောပြပြပါအတိကတော့ဟိုပါဘို့ဒီလိုမျိုးဖြစ်အောင်ပြောထားတယ်ဒီလိုမျိုးဖြစ်အောင်ပြောတယ်ဆိုတာမျိုးတော့လောက်ထားမျိုးတော့မရှိဘူးအတိကကျွန်တော်မျိုးကိုအဖြစ်နေလိုက်တိုင်းမှာဟိုမျိုးကို character မှာရှိရမယ်ပုံစံဒီဘောနော်ကိုလက်အမှုရာစကားမျိုးကိုအနေနဲ့ပဲပြောလိုက်တာမျိုးကိုအနေနဲ့ပဲကျွန်တော်ပြောထားတာဖြစ်တယ်ဘောနော်ဆိုတော့ဟိုမကြိုက်တဲ့သူဟိုအကိုပြောသူတွေပဲဘောနော်တချို့လဲကျွန်တော်ကြည်ရတာစင်မပြေဘူးလို့ပြောတဲ့သူတွေရှိပေမဲ့လေကျွန်တော်အနေနဲ့ကတော့ဒါကျွန်တော်မှရှိသမျှဟိုစိတ်အားကိုယ်အားအကုန်လုံးအားစိုက်ထုတ်ထားတာပဲပေါ့နော်မျိုးကိုအနေနဲ့ပဲကျွန်တော်ဒီကာလတွေမှာတောက်လျှောက်နေသွားတာပဲဆိုတော့ကျွန်တော်အနေနဲ့ကတော့မျိုးကို character အတွက်ဂျင်းနှမှုအပြည့်အဝရှိပါတယ်ဟုတ်ကဲ့ဟိုပေါ့ဆရာဝင်မလို့ဒလိုကြီးဖြစ်အောင်နေလိုက်မယ်ဆိုတာမျိုးတော့မရှိဘူးဟုတ်ကဲ့ညီလေးတို့ဒီကားနဲ့ပတ်သက်ပြီးထုတ်လို့ရရပံ့ပိုးမှုအပိုင်းလေးပြောပြပေးပါအောင်ရှူတင်သွားတဲ့အခါမှာသူတို့ဘက်ကညီလေးတို့ဘယ်လိုပြန်ပို့ပေးတယ်ပြင်ဆင်ပေးတယ်ညီလေးကိုယ်တိုင်ကလည်းဘယ်လိုအခက်အခဲတွေရပါပြီးတော့လှုပ်ရှားရလဲဆိုတာလေးပြောပြပေးပါအောင် production ဘက်ကအကုန်စီစဉ်ပေးတာ central base ကပြောရလို့ရှင်ဟိုပါပေါ့နော်ကျွန်တော်အတွက်ဆိုတော့ဟို making production လို့ပဲဟိုရှေ့မှာကျွန်တော်လူပညာလုပ်ငန်းတွေလုပ်ဖူးတယ်ဒါပေမဲ့လည်းဒီ central base လောက်တော့ပြည့်ပြည့်စုံစုံဒီပေါ့နော်ဘတ်စုံကနေပြီးတော့ဟိုနောက်ဆုံးမှကျွန်တော်ရိုက်တဲ့အချိန်မှာကျွန်တော်အစာရင်ဖြစ်နေတယ်လေအစာရင်ကျွန်တော်စာရင်ရောင်းတယ်အဲ့လိုဆေးရအစာကျွန်တော်တောက်ဖို့ဆေးရအစာလေးအကုန်စီစဉ်ပေးထားတာပေါ့နော်ဆိုတော့ဟိုအကျိုးပို့ဟိုကျွန်တော်ဒီရိုက်ခွင်းမှာနေဖို့ပေါ့နော်နောက်ပြီးတော့လို့သပင်း
စပင်ဟိုထိုင်းရပညာရှင်တွေကိုပဲစီစဉ်ပေးထားတယ်အဲ့တော့နော်စပင်ဒီစပင်နဲ့ပတ်သက်မိတ်ကလည်းထိုင်းရပညာရှင်တွေပဲနောက်ဒီအဝတ်စားပေါ့နော်စတိုင်လစ်တွေဆိုလည်းထိုင်းရပညာရှင်တွေလာစီစဉ်ပေးတယ်အဲအဓိကတွေအကုန်လုံးဆိုတော့ကျွန်တော်တို့ကဒီရိုက်ကွန်းနဲ့ပတ်သက်ပြီးလို့ရှိရင်ဘာစထရက်မှမရှိဘူးအဲကိုနေရာမဲ့ character တွေမှာပဲအာယုံဆိုင်နေပြုံးမယ်ဆိုတော့central base ကဒီ production ကတော့ကျွန်တော်တို့နဲ့ပတ်သက်လိုက်ဟိုအသေးစိတ်တရားနဲ့စာပြီးအကုန်စီစဉ်ပေးပါရှိုက်ကွင်းရိုက်နေတဲ့ညီလေးတို့ပျော်စရာဒါမှမဟုတ်ဝမ်းနည်းစရာအဲ့လိုတခုအမှတ်တရရှိနေတာပရိသတ်ကြီးကိုပြောပြပေးပါဦးရှိုက်ကွင်းရိုက်နေရင်းနဲ့ဟိုပျော်စရာဝမ်းနည်းစရာကဟိုပါပေါ့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ပဲဒီရုပ်ရှင်နဲ့ပတ်သက်ပြီးတဲ့ရုပ်ရှင်ရိုက်နေတဲ့ရုပ်ရှင်ပုံနဲ့ပတ်သက်ပြီးတဲ့ခန်းစားချက်မျိုးတွေပဲကျွန်တော်တို့ရှိပါလို့ဆိုအလုပ်လုပ်နေတဲ့အချိန်မှာကျွန်တော်တို့ဒီလေအလုပ်ပေါ်ပဲအကုန်လုံးအာယုံစိုက်ထားကြတာဆိုတော့လေဆိုတော့အပြင်ဟိုကနဲ့အပြင်ဒီအလုပ်ရဲ့ပြင်ပါကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ရိုက်တဲ့ကာလတွေမှာနည်းနည်းလေးနေတယ်ဟိုပါအလုပ်ပြီးသွားလို့ကျွန်တော်ရိုက်ခွင့်ပြီးသွားတဲ့ညကြမှာပဲကျွန်တော်ဒီပါတီတွေဘာတွေပျော်ဝဲရှင်ပေါ်တွေလောက်ကြတာပေါ့နော်ရိုက်နေတဲ့ကာလတစ်လျှောက်လုံးတော့ကျွန်တော်တို့အလုပ်ကိုပဲအကုန်လုံးကဟိုအာယုံစိုက်ထားကြတာပေါ့နော်တခြားဇဝင်ကန်တွေရိုက်တဲ့အခါမှာညီလေးမပါတဲ့ဇဝင်ကန်တွေရိုက်တဲ့အခါမှာညီလေးအတူတူရှိနေလားအာမရှိနေဘူးခင်ဗျကျွန်တော်ပါရက်ဇဝင်ကန်နေမှာပဲကျွန်တော်တို့အဓိကဟိုရက်ခွင့်ပေါ်မှာရှိနေတယ်ဟုတ်ကဲ့အခုနေရီလဲပြီးတော့ဒါဖန်နေနဲ့တွေ့တယ်လက်မှတ်တွေထိုးတဲ့အခါမှာဝေဖန်မှုအများဆုံးဒါမှမဟုတ်အခြေကျမှုအများဆုံးညီလေးကြားတဲ့ဇာတ်ကားတွေဆိုရင်ဘာတွေဖြစ်မလဲပြည်သက်တရားဘလို့ညီလေးတို့အားပေးကြတယ်ညီလေးတယောက်တည်းပေါ့နော်ဒီကျွန်တော်ဒီနေရီလဲပြီးဟိုလက်မှတ်ထိုးတဲ့အချိန်မှာတော့ပြည်သက်တရားအရင်ပျော်ကြရတယ်ခင်ဗျာဝေဖန်တာထက်သူတို့ဟိုပေါ့နော်တွေ့ကျင်တို့ကိုတကူတကလာတွေ့ကြတဲ့ပြည်သက်တွေကြည့်ပဲပေါ့နော်အကုန်လုံးဒီမှာခရစ်တိုကိုဇန်တို့လာတယ်ဆိုတော့เนาะဟိုသူတို့ချစ်လို့လာတွေးကြတာဗောနော်ဘာဖြစ်လို့လဲဆိုတော့ဒီလောက်လူတွေအများကြီးကြားထဲမှာအုံတိုးပြီးတော့လीเนาะခြေတော်အညောင်းခံပြီးတော့ဒီလက်မှတ်လာယူကြတယ်တချို့ဆိုဒီလက်ဆောင်တွေတကူတရာလာပေးကြတယ်ဆိုတော့เนาะဆိုတော့သူတို့ချစ်တယ်ဒီနောက် ever အဖွဲ့ရလူတွေအကုန်လုံးသူတို့ချစ်တယ်နောက်ပြီးတော့ဒီရုပ်ရှင်နဲ့ပတ်သက်ပြီးသူတို့အစာဆုံးအကုန်လုံးကျင်းနေအားရမှုရှိတယ်ဗောနော်လာတဲ့လူတွေအကုန်လုံးကတော့အဲ့လိုမျိုးရုပ်ရှင်နဲ့ပတ်သက်ပြီးတော့အပြည့်အဝကျင်းနေအားရလို့လာတဲ့လူတွေကြီးပဲဆိုတော့ကျွန်တော်တို့ကတော့ကျွန်တော်အတွက်ဆိုတော့ဘဝမှာဒါအင်မတန်ပျော်စရာကောင်းတဲ့အမှတ်တရပေါ့နော်ဘယ်တော့မှမမေ့မယ့်အမှတ်တရသူပြောတာတော့မင်းကဖောက်ပြန်နေလို့ထင်နေတယ်ငါတို့ရေးစားပွားကြတယ်ဘာပဲလုပ်လို့ငါသူ့အတွက်ပဲတွေးပေးခဲ့တာငါ့အတွက်ငါဘယ်တော့မှမတွေးခဲ့ငါလူတယောက်ကိုဒီလောက်ကြီးချစ်နိုင်မယ်လို့မထင်ထားခဲ့မိTo weather any storm that may come You're the reason why ဒါဆိုခုပါဖြစ်နေကြတာလေဟိုတနေ့က family team မှာ Macris ကဒီကားလေးရဲ့ဝင်ငွေကိုကြီးညာလိုက်တဲ့အခါမှာညီလေးတို့ပါဝင်သေးဆောင်တဲ့သူတယောက်နဲ့ဒီအမောက်ကိုကြားလိုက်တဲ့အခါမှာစိတ်ထဲမှာဘယ်လိုခံစားရလဲအယံဝမ်းသာတာပေါ့ခင်ဗျာဒါပေမဲ့ဟိုကအဲ့ကနေကအမပြောသွားတယ်လို့ပဲဘောနော်ဒါလည်းတနိုင်ကတော့မှရှိတဲ့ဟိုပြည်သက်ရဲ့ချစ်ချင်းမြတ်တာကြောင့်သာဒီလိုမျိုးဖြစ်လာတာဆိုတော့လीเนาะအဲဆိုတော့ဒီတနိုင်ကလုံးနည်းနည်းရက်ကအားပေးကြတဲ့ပြည်သက်တွေအကုန်လုံးကျွန်တော်တို့ကကြီးစုတင်ရတယ်ပေါ့เนาะချစ်ခင်ရတယ်ပေါ့ဟုတ်ကဲ့